Hello, my name is Lava. Tomorrow is the FF Batch-1 Grade 9 Room-7 Mathematics Project here. Group CV by now. Appointment is 175, 171, 175, 178, 182, 191, 192 by now. Shiro, who is the Magaro? Tincha 1, I can't knit, can you knit hanging me up by? Nicholas, I can't get the boat there and you're taking it. Look how I could buy my tire, did you care? ตรงนั้นเนี่ยอนุเกณฑ์ก็ถ้าเกณฑ์ผิดติดมาผิวเป็นมาสอดตัวที่ชาปัญญาชิมผิวไว้นิโคลัสก็ท่องเรียนลิสต์งานคุณเนี่ยเพิร์สมาเวมีพอแค่ปีลิสต์ตรงนี้มาไว้ที่สองแค่ไว้นิโคลัสก็ซีปัญญาในบริเวณเมืองเนี่ยเดชาตัวเองใส่หัวใจมุกอยากอยู่ในแค่ไว้ตัวอัตเต้ตัวสังหารนี่มาเรียนอุปยาชิมแค่ปีตัวกูตัวอากูริตันมีพิลล์สองลิตรอากูริสติลุตเต็มแค่ไว้สเตฟฟ์ตัวอารอถ้าเกิดสุดเลยตรงนู้นเป็นมาสอดตัวต่อไปตัวชิมไว้ จำมาที่ชาปนิชชั่นสเตฟฟ์ท่องง่ายชอบสักครั้งอีเปรลัสกุยนี่มาไว้ที่สองแค่ไว้สเตฟฟ์เอสลิงเกอร์มาชีเรอเกสตินีอาบูโรจิจอมาบูโรจิพินซาเทนเคปิจำมาเป็นเพียงเจ้าเลยกาลามาเป็นสิ่งแค่ไว้เอ็มมาตินลูตัสเวลูเนตุเกชิงกอร์ฟิลลาบิโอลูตายันยาเลยฟิลเลอุซิเอวันต่อไปแต่เดือนนี้มาแต่มาอุ้มสาวนี้เนี่ยสนิทใจนี้แค่ไว้เอ้ยสนิทนี่ก็สเตฟฟ์ติชาโปอัตุดิพิเอเคียติชาโปกูปูนาเลดบุปผาสิ่งแค่ไว้ เรนเนติกเรนเนติกอาสักคนยังสู้สบายมาไว้จันนโรคิดที่ท่านยังใช้อำนาจเย็บปั้นมาปศุกุลจิโอเมตรีสุดสัตว์ในไม่ใช่แค่ไว้ตัวเราได้ไปตัวเลยที่ทำมาเกิดเนี่ยเดินช้าตัวนี้ก็ทำไม่มาเลยที่กาจายดูพี่ไปตัวเราจีโซที่ทำมือเราจิโอเมตรีกูลีลาบุตรควรจะใช้พิจารณาจิโอเมตรีที่ทำแค่ชิ้นพี่ไปจิโอเมตรีกูลีลาบุตรกูว่าที่เนี่ยตัวพี่ชิ้นพี่ไปตัวจิโอเมตรีใช้อะไรเนี่ยสักสัญญาสักกูแค่ที่ชั้นนี้เนี่ยพบเจอสิ่งที่ล่าสิไ
လို့ခေါ်တယ်။တက်ကဲရင်ခံသဘောတရားကိုရှာဖွေသိရှိခဲ့တဲ့တခြားပြည်နယ်ရှင်တွေဖြစ်ပါတယ်။ယူကလီအကြောင်းရော့လူတွေအခုချင်းတတိကျမသိရှိရသေးပါဘူး။အလက်ဆန်ဒရီးယားမှာပညာသင်ကြားပြီးတော့ geometry တွက်ဆင်များအကြောင်းရေးထားတဲ့တခြားပြည်နယ်ရှင်တွေဖြစ်ရလို့သာသိရပါတယ်။ယခုရှင်းလင်းပြပြပေးသားမှာတော့ထန်ညွန့်တဲ့ထက်ကဲပုံစံလေးတွက်ချက်တဲ့အခါမှာအသုံးပြုပြီးတွက်ချက်ရမယ့်အချက်ဆယ်ချက်အကြောင်းပဲဖြစ်ပါတယ်။အဲ့ဒီအချက်တွေကိုတစ်ချက်ချင်းစီရှင်းလင်းပြပြပေးသားပါမယ်။အစအချက်ကတော့အခြေတူချင်းမျှောက်ရင်ထန်ညွန့်ချက်ပေါင်းပါပါတယ်။ဥပမာနဲ့ရှင်းပြရရင်တော့ a square into a cube ဆိုပြီးတော့ k နှစ်ခုမျှောက်ထားလို့ရှိရင်အောက်က a နဲ့ a နဲ့ကတူနေတဲ့အတွက်အပေါ်ကထုံးတဲ့ 3 နဲ့ကိုပေါင်းပြလိုက်ရတာမျိုးကိုပြောတာဖြစ်ပါတယ်။ဒုတိယအချက်ကတော့အခြေတူချင်းစားရင်ထန်ညွန့်တွေကိုနှုတ်ပါပါတယ်။အဲ့ဒါလည်းပထမအချက်လိုပါပဲအခြေ a ချင်း a ချင်းတူနေတယ်ဆိုလို့ရှိရင်အပေါ်က2နဲ့3နဲ့ကိုနှုတ်ပေးရတာမျိုးကိုပြောရဖြစ်ပါတယ်တတိယအချက်ကတော့အခြေကိုထန်ညွန့်တင်ရင်ထန်ညွန့်ချင်းမျှောက်ရတဲ့အကြောင်းပဲဖြစ်ပါတယ်ထန်ညွန့်တင်ထားတဲ့ a square ကို the whole power ထပ်တင်တာမျိုးကိုပြောတာဖြစ်ပါတယ် a square the whole power cube အဲ့ဒီအတွက်ကြောင့်2နဲ့3နဲ့ကိုမျှောက်လိုက်ရမျိုးကိုပြောတာဖြစ်ပါတယ်အခြေမှာထန်ညွန့်ပါတဲ့အတွက်အပေါ်ကထန်ညွန့်နဲ့အောက်ကထန်ညွန့်နဲ့မျှောက်လိုက်ရတာမျိုးကိုပြောတာဖြစ်ပါတယ်သရုပ်ထားအချက်ကတော့ထက်ကင်းရင်ဖြစ်နေတဲ့ထန်ညွန့်ကိုစားရတဲ့အချက်ပဲဖြစ်ပါတယ်။အဲ့ဒါကိုဥပမာနဲ့ရှင်းပြရရင်တော့ဥပမာ a power cube ဆိုတဲ့ထက်ကင်းတစ်ခုရှိရဆိုပါစို့။အဲ့ဒီပုံမှာ square root ကိုထပ်တင်လိုက်မယ်။အဲ့ဒီခါမှာအောက်ကထန်ညွန့်3နဲ့အပေါ်ကလက်မိုး2နဲ့ကိုအပိုင်းကင်းအဖြစ်စားလိုက်ရတာမျိုးပြောတာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့် a power 2 by 3ဖြစ်သွားပါတယ်။ပြင်ဆင်လို့မရအချက်ကတော့ထန်ညွန့်မှာအနှုတ်ပါခဲ့လို့ရှိရင်အဲ့ဒီကင်းကိုပြောင်းပြန်လိုက်ရပါလေ။a power minus square ဆိုတဲ့ gain ကိုအရှင်းဆုံးပုံစံရောက်တော့သူ့အောက်က1ကိုအပေါ်တင်သူ့ရဲ့ a power minus 2က minus ကိုဖျောက်လိုက်ပြီးတော့1 by a power square လို့ရေးပါတယ်။ပထမမြောက်အချက်ကတော့ထန်ညွန့်3ညတင်တနေညီတဲ့အကြောင်းဖြစ်ပါတယ်။အဲ့ဒါကတော့အရင်ရှိလက်ပါတယ်။ဥပမာ a gain ကို power 0ထပ်တင်လို့ a power 0ဖြစ်သွားလို့ရှိရင်အဲ့ဒီအဖြေတစ်ခုလုံးက1ပဲရပါတယ်။ဘယ် gain ကိုမဆိုထန်ညွန့်3ညတင်အဖြေက1ပဲထွက်ပါတယ်။တတမမြောက်အချက်ကတော့ထန်ညွန့်ပုံဖြစ်နေအဲ့ဒီထန်ညွန့်ကိုကိန်းတစ်ခုတစ်လုံးမှာတင်ရတဲ့အချက်ပဲဖြစ်ပါတယ်။ဥပမာ AB ဆိုတဲ့ကိန်းကို square တင်လိုက်လို့ရှိရင်အဲ့ဒီ square ကို A မှာရော B မှာရောတင်လို့ရတဲ့အတွက်ကြောင့် A square B square ဆိုပြီးရေးလို့ရပါတယ်။အထမမြောက်အချက်ကလည်းတတမမြောက်အချက်နဲ့အလားတူပါပဲ။ဒါပေမဲ့သူကတော့ A ဖြိုင် B အပိုင်းကိန်းဖြစ်နေလို့ရှိရင်အပေါ်က A ရောအောက်က B မှာရောထန်ညွန့်ကိုတင်လို့ရပါတယ်။အဲ့ဒီအတွက်ကြောင့် A square by B square လို့ရေးလို့ရပါတယ်။မမမမြောက်အချက်ကတော့ထန်ညွန့်ချင်းတူရဲ့ဘုံထုပ်ပြီးတစ်ခုလည်းသုံးရတဲ့အချက်ပဲဖြစ်ပါတယ်။အဲ့ဒါကတော့ a နဲ့ b ဆိုတဲ့ကိန်းဒီပေါ်မှာကျူရူချင်းကျူရူချင်းတူပြီးတော့ကိန်းတစ်ခုချင်းမြောက်ထားမယ်ဆိုလို့ရှိရင်အဲ့ဒီကျူရူကိုကျူရူ ab ဆိုပြီးတော့တစ်ခုလည်းဘုံထုပ်ပြီးသုံးလို့ရပါတယ်။နောက်ဆုံးအချက်ကလည်းမမမမြောက်အချက်နဲ့အလားတူပါပဲ။
Chu ru A ne chu ru B a sa tha me so lo shi chu ru A bai B so pi lo tuk khu le tong lo ya ba de da ga lo than yo ne tha kain ne lo twa che de kha ma tong pyu le a che se che pe phit ba de dumu bo wa re ya tha kain mya exponent in real life exponent than yo de wo computer game graphic physics science engineering economics accounting finance etc သိပ္ပံဆိုင်ရာ pH scale တို့မဟုတ် Richter scale တို့လိုမျိုး scale တခုကိုအသုံးပြုတဲ့အချိန်တွေမှာထက်ညွန်းကိုအသုံးပြုပါတယ်ဥပမာဓာတုဗေဒပညာရှင်တွေကပစ္စည်းတခုမှာ pH 7ရှိရလို့ညွှန်ပြရင်၎င်းဟာ10 power 7ကိုစားပြုခြင်းဖြစ်ပါတယ်ဘူမိဗေဒပညာရှင်တွေက logarithm scale ကိုအသုံးပြုကြပါတယ်တခါတည်းရန်မှာပညာရှင်တွေကလွန်ကြီးမားတဲ့တို့မဟုတ်တင်းငယ်တဲ့ကဏ္ဍတွေကိုပုံမှန်ရိုးရှင်းတဲ့နည်းနဲ့ရေးသားတဲ့အခါမှာထက်ကိန်းတွေကိုအသုံးပြုပါတယ်အတိုင်းအတာများလက်တွေ့ကမ္ဘာမှာထက်ကိန်းကိန်းကဏ္ဍတွေကိုအတိုင်းအတာများတိုင်းတာချင်းပတ်ပေါင်းစုံမှာပမာဏများကိုတွက်ချက်ချင်းတွေကိုအသုံးပြုကြပါတယ်။ area ဟာအတိုင်းအတာနှစ်ရက်အလျား into အနံနဲ့တိုင်းတာရဲ့အတွက်ကြောင့်၎င်းကိုစတူယန်ပေသို့မဟုတ်စတူယန်မီတာလိုမျိုးစတူယန်ယူနစ်နဲ့အမြဲတိုင်းတာပါတယ်။ဒါကြောင့်စတူယန်မီတာကို m square လို့ရေးသားပါတယ်။အလားတူတူတဲ့ဟာလည်းအတိုင်းအတာအလျား into အနံ into အမြင့်ဖြစ်တဲ့အတွက်ကြောင့်၎င်းကိုကုဘပေသို့မဟုတ်ကုဘမီတာလိုမျိုးကုဘယူနစ်နဲ့တိုင်းတာပါတယ်။ဒါကြောင့်ကုဘမီတာကို m2 လို့ရေးသားပါတယ်။ဇီဝဗေဒဘိုင်ယိုလော်ဂျီနဲ့ယူဘဗေဒဖိစစ်ကဲ့သို့သောသိပ္ပံနယ်ပယ်တွေဟာအကွာအဝေးအသေးစားတွေနဲ့အလုပ်လုပ်လို့ရှိပါတယ်။မိုက်ခရိုမီတာဟာတမီတာရဲ့1 into 10 power minus 6 ဖြစ်ပါတယ်။ဒါထို့အပြင်ဘက်တီးရီးယားတွေရဲ့အနီးအောင်အောက်ခြေလိုင်းအလျားတွေကိုတိုင်းတာဖို့အတွက်ထိုနယ်ပယ်တွေမှာလည်းထက်ညွန်းတဲ့ထက်ကိန်းတွေကိုအသုံးပြုပါတယ်။ကွန်ပျူတာဟာလည်းထက်ကိန်းတွေကိုအသုံးပြုပါတယ်။ထက်ညွန်းတွေရဲ့အကူအညီနဲ့ကွန်ပျူတာမက်မိုရီကိုအလွယ်တကူဖော်ပြနိုင်ပါတယ်။ကွန်ပျူတာဟာထက်ကိန်းတွေကိုဒေတာထည့်သွင်းခြင်း၊ပရိုဂရမ်ရေးဆဲခြင်းတွက်ချက်မှုဆိုင်ရာပရိုဂရမ်တွေနဲ့အခြားသောအရာတွေကိုအသုံးပြုပါတယ်။ကွန်ပျူတာမှာရှိတဲ့ထက်ကိန်းတွေရဲ့အဓိကဥပမာကတော့မက်မိုရီကိုတိုင်းတရာမှာ 1 GB 10 power 9 byte လို့ရေးသားပါတယ်။မြင်ငလင်ပြင်းထန်မှုငလင်မှထုတ်လွှတ်တဲ့စွမ်းအင်တွေကိုဖော်ပြဖို့ Richter scale ကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအသုံးပြုခဲ့ပါတယ်။တုံ့ခံမှုရဲ့ပမာဏတွေကိုမှတ်တမ်းတင်ဖို့အတွက်ထက်ကိန်းတွေကိုအသုံးပြုကြပါတယ်။ဗန်နာရီအတိုးနှုန်းပတ်စံအတိုးနှုန်းတွေကိုတော့အတိုးကိန်းလောက်ဆောင်ချက်တွေနဲ့အကူအညီတွေအတွက်တွက်ချက်ပါတယ်။ဒီနေ့ကျွန်တော်တို့ group C ကထက်ညွန်းနဲ့ထက်ကိန်းရင်းတွေရဲ့သမိုင်းကြောင်းတွေတွက်နည်းရဲ့အသုံးပြုရဲ့ကဏ္ဍအမျိုးအစားတွေအကြောင်းကိုရှင်းလင်းပြောပြပေးခဲ့ရပြီဖြစ်ပါတယ်။အဆုံးထိနားထောင်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးများကြီးတင်ပါတယ်။အားလုံးပဲတာယာပျော်ရွှင်လှပတဲ့နေ့လေးကိုပိုင်ဆိုင်နေကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။